အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့ဟျုတ်ဝဆန်းကျဲအတန်ထွက်ဇလံကောင်းများပုံမှန်တင်ဆက်ပြီးလည်းရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြကြပါအောင်နော်ဒီနေ့မှာတော့စာရေးဆရာကြီးများတန်တင်ရေးသားခဲ့တဲ့ရှာလော့ဟုန်းနဲ့မောင်နှမနှစ်ယောက်အမှုလို့အမည်ရတဲ့ဘာသာပြန်စုံတော့ဇလံလေးကိုအစာအဆုံးတင်ဆက်ပေးသွားမှာဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်ရှာလော့ဟုန်းကမှန်ဘလူးအသေးစားကလေးတစ်လက်နဲ့တကုံကုံအလုံများလျက်ရှိနေရင်ခါးကိုဆန့်လိုက်ပါတယ်ပြီးတော့မှအောင်မြင်တဲ့အကြည့်နဲ့ကျွန်ုပ်ကိုလှမ်းကြည့်ပါတယ် I see ကော်ရီဗျကော်မကော်အစ်စ်ဟောဒီကအမှုန်လေးတွေကိုမှန်ဘလူးနဲ့လာကြည့်လှည့်စမ်းကျွန်ုပ်လည်းမှန်ဘလူးစီကိုထလာပြီးငုံ့ရွေးကြည့်လိုက်ပါတယ်အမွှေးလေးတွေကတော့တက်ကလက်ကုတ်အင်ကြီးကအမြင့်လေးတွေပြပြမုံမွဲအမှုန်လေးတွေကဖုံတွေဘေဘက်ကဟာကအစေးအမှုန်ကလေးတွေအလဲကောင်မှမြင်နေရတဲ့ခပ်ဖောင်းဖောင်းခတ်ညိုညိုလေးတွေကကော်ရီပြကျွန်ုပ်ကလည်းရေလိုက်ပြီးတော့ပြန်ပြောပါတယ်ခင်ဗျားပြောတဲ့အတိုင်းမှန်နေပဲထားပါတော့အဲ့တော့ဘာဖြစ်လဲဩအင်တန်ထင်ရှားတဲ့တက်တီကံပစ္စည်းပြစိန့်ပန်ခရာအမှုတော်ကတည်သွားတဲ့ပလက်ရဲ့အလောင်းသားမှာအုတ်ထုတ်တလုံးတွေ့တာကိုမှတ်မိသေးတယ်မဟုတ်လားတရခန်ကသူ့အုတ်ထုတ်မဟုတ်ပါဘူးလို့ညင်းတယ်လေဒါပေမဲ့လည်းခုလူကတော့ကော်ရီကိုအမြဲကင်နေရတဲ့ဓာတ်ပုံမှန်ပေါင်းခွေတဲ့သူပြခင်ဗျားကင်နေတဲ့အမှုလားကျုံမှုတော့မဟုတ်ပါဘူးစကော့တလန်ရဲ့ကကျုံမိတ်ဆွေမာရီဗဲရဲ့အမှုပါသူကင်နေတဲ့အမှုကိုကြည်ပေးစမ်းပါဆိုလို့ဟိုဂဟီစော်သမားအမှုတော်ကရှာအင်ကြီးလက်ဖျားချုပ်ယူကြောင်းနဲ့ရသွတ်မှုန်လေးတွေနဲ့ကြီးညီမှုန်လေးတွေကိုရှာတွေ့ပြီးနောက်ပိုင်းပေါ့လေစကော့တလန်ရဲ့ကဆရာတွေလည်းစုံတော့လုပ်ငန်းမှာအမှုကြီးမှန်ဘလူးကဘလောက်အရေးကြီးတယ်ဆိုတာသဘောပေါက်လာကြတယ်ဗျဒီလိုဆိုပြီးတော့ရှာလော့ဟုန်းကစိတ်မရှိသေးနဲ့လက်ပတ်နိုင်ကိုငုံကြည့်ပြီးအမှုတွေတယောက်နဲ့ချိန်ထားတယ်ခုတတိရောက်မလာသေးဘူးဒါထက်မြင်းပွဲအကြောင်းခင်ဗျနားလေတယ်နော်အော်မလဲပဲရှိပါမလားဗျာတိုက်ပွဲမှာဒဏ်ရာရလို့ရော်ကြီးရတဲ့ပင်စင်ကလေးတစ်ပွဲဟာမြင်းပွဲမှာကုန်ခဲ့တာပဲဒီလိုဆိုရင်တော့မြင်းပွဲလမ်းညွှန်ဖြစ်ခင်ဗျားကိုပဲအားကိုးရတော့မှာပဲဆာရောဘတ်နော်ဘာတန်နဲ့ပတ်သက်လို့ခင်ဗျားပါသိလေအဲ့ဒီနာမည်ကိုရောမှတ်မိတယ်မဟုတ်လားမှတ်မိပါဗျာအဖိုးကြီးကရှစ်စကွန်ဘီအိုးပလေးဆိုတဲ့အိမ်မှာနေတယ်ဗျာတခါတော့ကຫນွေမှာအနားယူဖို့အဲ့ဒီနားမှာအိမ်တလုံးဝယ်ခဲ့ပူတဲ့အတွက်ကျွန်တော်ကောင်းကောင်းသိတာပေါ့ဒါရင်ကယူလားတခါခင်ဗျားနေထဲမှာတော့ရောက်လို့နေပါဖြစ်ခဲ့သေးတယ်လေဗျာ။ကံကောင်းလို့ခင်ဗျားမလိုက်ခဲ့ရတာ။အလိုဘလူးများဖြစ်လို့တုံးဗျာဝက်ဆန်။ကာဇာလန်းကနိုင်မေကျော်အပေါင်ဆိုင်ပိုင်ရှင်ဆန်ဘရူးဝါကိုမြင်းရိုက်ချိန်နဲ့ရိုက်တာကံကောင်းလို့မသိတာလေ။စိတ်ဝင်စားစရာပါလား။ဒီလူကြီးကဒီလိုပဲလုပ်လို့ရှိသလား။လူကတော့တော်တော်စိုးတဲ့လူလို့နာမည်ကြီးတာပဲ။အင်္ဂလန်မှာတော့အင်တန်မြင်းစီးကျန်းတဲ့ဂျော်ကီလို့ဆိုတယ်။လွန်ခဲ့တဲ့နှစ်မကြာမီတုန်းက Green Nation နဲ့ဖလားပွဲမှာဒုတိယဆီးသွားတယ်ဗျာ။သူတို့ခင်မာတော့လေသူလဲလူမော်တူဦးပေါ့ဗျာဟိုခေတုံးကမွေးခဲ့ရင်ဘယ်နဲ့နေမလဲမသိဘူးလူကိုလဲကြည့်အောင်လေလက်ဝှေ့သမားရောအာကစားသမားမြင်းသမားမိမဆွန်တဲ့လူဗျာခုတော့ကြွေးလမင်းခိုက်ပြီးနလန်ထူတော့မယ်မထင်ဘူးဟန်လိုက်လေဝတ်ဆန်ရေတော်တော်ပြည့်စုံတဲ့ပုံချမ်းပြီပဲကျုပ်ဖြင့်တထိုင်နေတဲ့အဲ့ဒီလူအကြောင်းခရီးစစ်တွင်ကြာတိသွားရတယ်ကဲ short skin be old place အကြောင်းကိုပြောပြစမ်းပါဦးအဲ့ဒီအိမ်ကရှော့စကွန်ဘီပန်းချန်နားမှာရှိတယ်ဗျပြီးတော့နာမည်ကျော်ရှော့စကွန်ဘီမြင်းဆောင်နေနဲ့မြင်းစည်းလေးချင်းနဲ့စခန်းနေနဲ့လည်းကတ်လို့ဗျဟုတ်လားဝက်ဆန်ထရိနာကဂျွန်မေဆင်ဆိုတဲ့လူမဟုတ်လားကျုပ်ကတိလှတယ်ဆိုပြီးတော့တိတ်လည်းအထင်ကြီးနေနေအောင်ဟောဒီမှာသူ့စီရစားတဆောင်လာလို့ဝက်ဆန်ရဲ့ကဲရှော့စကွန်ဘီအเจ้าအုံပဲပြောစမ်းပါဦးတော်တော်စုံတဲ့နေရာနဲ့တူတယ်ဗျဟုတ်တယ်စုံတာတော့မပြောနဲ့ရှော့စကွန်ဘီယာစပင်နီရဲ့ခွေးမျိုးကောင်းတွေလည်းထွက်တဲ့ဗျပြပွဲတိုင်းမှာစုရတယ်ပေါ့အင်္ဂလန်မှာတော့နာမည်အကြီးဆုံးပေါ့လေရှော့စကွန်ဘီအိုးပလေးစ်ကအမျိုးသမီးကြီးကတော့သူ့ခွေးတွေကိုတဲပြီးအမွှန်းတင်တာပဲဆာရောဘတ်နော်ဘာတန်ရဲ့မိန်းမထင်တယ်ဟုတ်လားဟာမဟုတ်ဘူးဗျဆာရောဘတ်ကလူပြိုကြီးဒီလောက်ဆိုခင်ဗျားလည်းရိတ်မိလောက်ရောပေါ့သူကသူ့အမမုတ်ဆိုးမနဲ့အတူနေလာတာသူ့အမနာမည်ကလေဒီဗီယာထရစ်ဖောလ်ဒါတဲ့အော်အမကမောင်စီသွားနေတယ်ဆိုပါတော့မဟုတ်ဘူးဗျမဟုတ်ဘူးအဲ့ဒီအိမ်ကကွဲလွန်သူသူ့ယောက်ျားပိုင်တဲ့အိမ်နော်ဗာတန်နဲ့ဘာမှမဆိုင်ဘူးအိမ်ကမယားတသက်တင်ပိုင်တာမယားတည်လို့ရှိရင်သူ့ယောက်ျားရဲ့ညီကိုပေးခဲ့ရမှာခုလောလောဆယ်တော့မြေထောက်ခါးတွေအိမ်လာကားတွေအကုန်လုံးမယားကခံစားနေရတာပေါ့လေအော်ဒီတော့မယားလုပ်တဲ့သူရဲ့မောင်
အဲ့ဒီနောဗာတန်ကသူ့အမရတဲ့မြေထောက်ခံငွေတွေကိုထိုင်သုံးနေတာပေါ့အဲ့ဒါလည်းတမောင်းမြလူကတေးပေနေတော့အမခင်ဗျဒုက္ခရောက်တာပေါ့ဒါပေမဲ့မောင်တော့တော်တော်ချစ်ရှာတယ်လို့ကြားရတာပဲနေစမ်းပါဦးရှော့စကွန်ဘီမှာဘာတွေများဖြစ်နေလို့လဲမစ္စတာဟုံးမြေကျုပ်လည်းအဲ့ဒါကိုသိချင်နေတာပဲလေးဝါဆန်ဟောပြောရင်းဆိုရင်ကျုပ်တို့သိချင်တာတွေကိုပြောပြနိုင်မယ့်လူတော့လာပြီးချင်တာပဲအခန်းတကားပွင့်လာပြီးတဲ့နောက်တော့အခန်းဆောင်လူငယ်လေးဟာအရမ်းမြင့်မြင့်မုတ်စိတ်စင်ကြယ်စွာရိတ်ထားပြီးတော့မြင်းများចောင်းသားလူငယ်လေးများကိုအုပ်ချုပ်ရတဲ့လူများတွင်သာတွေ့ရတတ်တယ်တင်းမာခတ်ထန်တဲ့မျက်နှာမျိုးရှိတဲ့လူတယောက်ကိုခေါ်လာခဲ့ပါတယ်ဂျွန်မေးဆန်ဟာမြင်းတွေကို၎င်းမြင်းထိန်တွေကို၎င်းအုပ်ချုပ်သူတယောက်ပိသားသူဖြစ်ပါတယ်ဂျွန်မေးဆန်ကကျွန်ုပ်တို့ကိုမျက်နှာတီတီနဲ့ဥညွှန်းနှုတ်ဆက်ပြီးနောက်ရှာလဟုံညွှန်ပြတဲ့ကလထိုင်တလုံးပေါ်မှာဝင်ထိုင်လိုက်ပါတယ်ကျွန်တော်ရဲ့စာကိုရတယ်နော်ဆုံးတော့ကြည့်ရတော့ရတယ်ဗျဒါပေမဲ့ခင်ဗျားစာထဲမှာဘာမှမပါပဲကျွန်တော်ကလိပ်ပတ်လည်အောင်ရေးနိုင်မှာမဟုတ်လို့မရေးလိုက်တာပဲဗျပြဿနာကခက်ရွှတ်ရှုပ်လေလူချင်းတွေ့ပြီးပြောမှလိပ်ပတ်လည်မယ်ဆိုပြီးလာခဲ့တာပဲကဲဒါဖြင့်လဲဆိုပါဦးပထမကျွန်တော်ပြောချင်တာကကျွန်တော်ဆရာဆာရောဘတ်ယူသွားပြီဆိုတဲ့အကြောင်းကိုပြောချင်တယ်ဗျဒီခါရှာလော့ဟုံးကမျက်ခုံးကိုပင့်လိုက်ပါတယ်ခုမိတ်ဆွေကြီးရောက်နေတာကဘေကာလန်ကစုံတော့ရဲ့အိမ်ဗျဟာလီလန်းကအယူတော်မဟုတ်ဘူး။ကဲဘာဖြစ်လို့ယူတယ်လို့ပြောတာလဲ။စိုးစမ်းပါဦး။ဩော်ဒီလိုလေ။လူတယောက်ဟာခက်ဆန်းဆန်းတစ်ခါခါလှုပ်တယ်။ဒါမှမဟုတ်ခဏခဏလှုပ်တယ်ဆိုရင်အကြောင်းရှိလို့လှုပ်တယ်ဆိုတာကျွန်တော်နားလည်ပါတယ်။ဒါပေမဲ့နေရာတကာမှာခက်ဆန်းဆန်းနေကြီးပဲလှုပ်နေတယ်ဆိုရင်တော့စဉ်းစားစရာဖြစ်လာတာပေါ့။ကျွန်တော်အထင်တော့ဒါဘီမြင်းပွဲအကြောင်းကျွန်တော်ဆရာတော့အုံနောက်ပြတ်သွားပြီထင်တာပဲ။အဲ့ဒီဒါဘီကကုမာရာဆိုတာခင်ဗျားတို့ပြေးမယ်မြင်းနိုင်မယ်မဟုတ်လား။အင်္ဂလန်မှာတော့အကောင်းဆုံးမြင်းပဲဗျကျွန်တော်ကောင်းကောင်းသိတာပေါ့ကဲစုံတော့ကြီးကိုရှင်းရှင်းပဲပြောမယ်စုံတော့ကြီးကတိတ်ခါတမာတိရှိတဲ့ပုံကူဆိုတော့ဒီစကားဟာတခြားကိုရောက်မှာမဟုတ်ဘူးလို့ကျွန်တော်ယုံကြည်ပါတယ်ဒီတစ်ပတ်ဖလားပွဲမှာကျွန်တော်ဆရာဆာရောဘတ်နိုင်မှဖြစ်မယ်သူ့မှာကြွေးလပင်းခိုက်နေပြီဒီတချီမှမနိုင်ရင်သူ့ဖို့နောက်ဆုံးပဲရှိသမျှလည်းမြင်းပွဲတွေကိုပုံလောင်းထားပြီခုတောင်ဒုက္ခရောက်နေပြီလေအဲ့ဒီမြင်းကိုလောင်းရင်တော့မဟာအမားပဲဗျမြင်းကအကောင်းဆုံးဆိုဘာဖြစ်လို့မဟာအမားဖြစ်ရမှာလဲမြင်းဘလောက်ကောင်းတယ်ဆိုတာကျွန်တော်တို့လောက်ပဲသိတာ ው ဗျမြင်းပွဲလာတဲ့ပရိသတ်ကတော့ဘယ်သိမလဲဆာရောဘတ်ကလည်းတော်တော်မြင်းကိုယုံတာမဟုတ်ဘူးသူ့မှာကုမာရနဲ့တသားရဲကြတဲ့မြင်းနေရှိသေးတယ်ဗျအဲ့ဒီမြင်းနေကကုမာရနဲ့ခွဲလို့မရဘူးဒါပေမဲ့ဒုံးစီးကြပြီဆိုတဲ့အခါကျတော့တဖာလုံးလောက်စီးယုံနဲ့နှစ်လျားလောက်ပြက်ကြံရစ်တာဆာရောဘတ်ကမြင်းနဲ့မြင်းပွဲရလွယ်လို့လောကကြီးမှာဘာကိုမှစိတ်ဝင်စားဘူးမြင်းပွဲကသူ့အသက်ပဲလို့ပြောရင်တော့ရတယ်အဲ့ဒီအချိန်ထိငွေချေးတဲ့ရေဝတီတွေကိုတားထားနိုင်သေးတယ်။အဲ့ဒီပွဲရှုံးသွားပြီးရင်တော့ဆာရောဘတ်သွားပြီ။ဘယ်တော့မှနာနန်ထူမှာမဟုတ်တော့ဘူး။လောင်းတာကတော့တော်တော်ရရဆက်ဆက်လောင်းတာပဲ။ဒါပေမဲ့ယူရဲဆိုတာဘာဖြစ်လို့ပြောတာလဲ။ဘယ်မှာယူလို့လဲ။ဩလူကိုကြည့်လိုက်ရင်သိပါတယ်စုံတော့ကြည့်ရဲ့။ညဆိုရင်လည်းတရေမှအိပ်ပုံမရဘူး။အချိန်ရှိသေးရဲ့မြင်းဆောင်ကိုရောက်နေတော့တာပဲ။မျက်လုံးကြီးတွေကြည့်ရတာလည်းပြူးလို့ဗျာ။ကျွန်တော်အထင်တော့အဲ့ဒီထဲမှာစိတ်ဝင်စားသွားလို့တော့မော်များပေါက်တယ်လို့မြင်းမော်ပေါက်သွားပြီထင်တာပဲပြီးတော့သူ့အမလေဒီဗီယာထရစ်ကိုဆက်ဆန်တဲ့ပုံကိုလည်းကြည့်အောင်ဗျဘလို့များဆက်ဆန်လို့လဲသူတို့မောင်နှမအစတုန်းကတော်တော်ချစ်ကြတယ်ဝါသနာလည်းတူကြတယ်မြင်းနေကိုလည်းချစ်ကြတယ်နေ့တိုင်းလေဒီဗီယာထရစ်ကမြင်းဆောင်ကိုလာလာကြည့်တယ်ဗျဒီထဲမှာကုမာရာကိုအချစ်ဆုံးပဲသူ့ယထာလာတန်ကြားပြီးဆိုရင်မြင်းကလည်းနေရွက်ကိုပေပြီးယထာဆိုင်တဲ့နေရာကိုထွက်လာတာပဲယထာဆိုင်ရင်လေဒီဗီယာထရစ်ကတရားကျွေးနေကြကိုဗျဒါပေမဲ့ခုတော့ဒါတွေမရှိတော့ပါဘူးဘာဖြစ်လို့တော့ဘာဖြစ်လို့လဲဆိုတော့လေဒီဗီယာထရစ်ကမြင်းနေကိုလုံးလုံးစိတ်ဝင်စားဖို့မရတော့ဘူးခုတစ်ပတ်လောက်အတွင်းမြင်းဆောင်သားကိုယထာဖြတ်မောင်းသွားတာတော့မြင်းနေကိုလည်းမကြည့်တော့ဘူးမောင်နှမနှစ်ယောက်စကားများကြတယ်လို့ခင်ဗျားထင်လားစကားများရုံလောမကဘူးဗျတော်တော်ကြီးကြီးကျယ်ကျယ်ရန်ဖြစ်ထားကြတာဒီလိုမဟုတ်ရင်သူ့အမပေးထားတဲ့အချစ်တော်စပင်နီယာခွေးကြီးကိုဆာရောဘတ်ဘာဖြစ်လို့တခြားလူကိုပေးပြမှာလဲတကယ်ဆို तू ကဒီခွေးကြီးကိုတော်တော်ချစ်တာချစ်သမသူ့နှမမွေးတဲ့သားသမီးလောက်ချစ်တာအဲလွန်ခဲ့တဲ့တရက်နှစ်ရက်တုန်းကတော့သုံးပိုင်လောက်ဝေးတဲ့ Grand Day ရွာမှာနေတဲ့နဂါးဆိုင်ထမင်းဆိုင်ရာဘန်းဆိုတဲ့အဖိုးကြီးကိုပေးပြလိုက်တယ်ဗျာအော်တော်တော်တော့ဆန်းတာပဲဟုတ်တယ် Lady Via Trick ကနှလုံးကလည်းအာနေဝက်ယူပြန်ယောဂါလည်းရှိလေတော့မောင်တော့ဘမအေးတီယူလုံနေနိုင်မှာမလဲဒါရီထားပါတော့ဒါပေမဲ့သူ့မောင်ကတော့သူ့အမစီကိုညံ့နေတိုင်းသွားသွားနေတတ်တယ်အမကချစ်လေတော့မောင်ကလည်းတတ်နိုင်တဲ့မြတ်အမကိုဆောင်းရှောက်ရှာပါတယ်
ဖူတော့သူတို့မောင်နှမနှစ်ယောက်ကြာမှဒါရီမရှိတော့ဘူးဗျာ။မောင်လည်းအမနာအောင်မသွားတော့ဘူး။အမကလည်းမောင်ကိုတော်တော်လေးစိတ်နာပုံရတယ်။ Lady Via Trick ကိုကြည့်ရတာငိုင်းတိုင်တိုင်လေးဗျ။မျက်နှာလည်းမကောင်းဘူး။အရက်ကလည်းတောက်လိုက်တာမပြောပါနဲ့တော့။အရင်တော့ရော Lady Via Trick ကတောက်တယ်လား။နည်းနည်းပပလောက်ပဲတောက်တာပါ။ခုတော့နည်းနည်းပပမဟုတ်တော့ဘူး။ညနေတိုင်းတပလင်းလောက်ကုန်ကြတယ်ဗျ။ဘန်နာဆိုးစတီဖင်ကပြောလို့သိရတာ။ချီနေရတော့တော်တော်လေးရှုပ်နေပြီဆုံတော့ကြည်ရေတော်တော်လေးဆိုးနေပြီပြီးတော့လေကျွန်တော်ဆရာညာကြီးမင်းကြီးမှာဖះရှိခိုးကြောင်ပြက်ကမြေတိုက်ထဲကိုဘာတော်တော်လုံနေလဲမသိဘူးအဲ့ဒီမြေတိုက်ထဲမှာသူ့ကိုစောင့်နေတာရောဘာလို့လဲဆက်ပြောပါဦးဗျခင်ဗျားပြောပုံကတစင်းတစ်တစင်းစိတ်ဝင်စားစရာကောင်းလာပြီအဲ့ဒါကိုစမြင်လိုက်တဲ့လူကတော့ဘာနာစိုးပဲဗျဆုံတော့ကြည်ညာ12နာရီထိုးပြီမိုးတွေကလည်းရွာလိုက်တာမပြောပါနဲ့တော့နောက်တနေ့ညကျတော့ကျွန်တော်လည်းအိမ်ပေါ်မှာရှိတယ်အဲ့ဒီညကြတော့လေကျွန်တော်ဆရာထွက်သွားပြန်ရောဗျာ။ဒါနဲ့ကျွန်တော်နဲ့ဘန်နာဆိုးစတီဖင်နှစ်ယောက်သားသူ့နောက်ကလိုက်သွားကြတယ်။ဒါပေမဲ့ခိုးချောင်ခိုးဝဲလိုက်ရတာပေါ့။မတော်လို့ကျွန်တော်တို့ကိုမြင်သွားရင်ဘယ်နဲ့လုံးမလဲ။မဟုတ်ဘူးလား။ तू ကစိတ်ဆိုးပြီဆိုရင်လက်ပါလာတာဗျာ။ဘသူမျက်နှာအောင်မှာထောက်တဲ့လူမျိုးမဟုတ်ဘူး။ဒီတော့ကျွန်တော်တို့လည်းသူ့နောက်ကပ်ပြီးမလိုက်ရဲပဲခက်လန့်လန့်ရပဲလိုက်သွားကြရတယ်။ဒါပေမဲ့သူ့အခြေအနေကိုတော့ကောင်းကောင်းမြင်ရပါတယ်လေ။ခုသွားနေတာတစေလွန်၆တဲ့မြေတိုက်ကြီးတွေကိုသွားနေတာဗျာ။အဲ့ဒီမှာလူတယောက်ကလည်းသူ့ကိုစောင့်နေတယ်။အော်အဲ့ဒီတစေ6တဲ့မြေတိုက်ကဘာလုပ်တာလဲ။ကွင်းထဲမှာဖះရှိခိုးကြောင်ပြတ်ကြီးတစ်ခုရှိတယ်ဗျာ။ကြောင်ကြီးကတော်တော်ကိုအိုပါပြီ။ဘယ်တော့ကစောက်ထားတဲ့ကြောင်မှန်းတော့ဘယ်သူမှမပြောနိုင်ဘူး။အဲ့ဒီကြောင်ကြီးရဲ့အောက်မှာတရေ6တဲ့လို့နာမည်ကြီးတဲ့မြေတိုက်ကြီးတစ်ခုရှိတယ်။နေ့မှာတော့အဲ့ဒီနားတစ်ဝိုက်ဆွတ်ဆူထိုင်းမှန်းပြီးမှောင်မဲနေတာ။ညဆိုရင်တော့မပြောနဲ့တော့ပေါ့။အဲ့ဒီနားကိုဖျက်တော့မသွားရကြဘူး။ဒါပေမဲ့ကျွန်တော်ဆရာကတော့မကြောက်ဘူး။သူတက်တက်မှာကြောက်တာရေလို့လေကျွန်တော်မတွေ့ခဲ့ဘူးပါဘူး။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ပေါ့လေကျွန်တော်ဆရာညာကြီးအချိန်မတော်အဲ့ဒီမြေတိုက်တွေကိုတွတ်သွားပြီးဘာလုပ်နေတာလဲ။နေအောင်ဗျမြေတိုက်နားမှာတခြားလူတယောက်ရှိတယ်လို့ခင်ဗျားပြောသွားတယ်။အဲ့ဒီလူကခင်ဗျားတို့မြင်းဆောင်တဲ့ကလူတယောက်ရောက်လာဒါမှမဟုတ်အိမ်ကလူလား။ဒီလူဘယ်သူလဲဆိုတာလိုက်စုံစမ်းကြည့်ပါလား။အဲ့ဒီလူကကျွန်တော်တို့သိတဲ့လူမဟုတ်ဘူးဗျ။ခင်ဗျားတို့မသိဘူးလို့ဘာလို့ပြောနိုင်တာလဲ။အော်အဲ့ဒီလူကိုမြင်ခဲ့ရတယ်သူတရားညမှာပဲအဲ့ညကလေလာကတာတော့ကျွန်တော်နဲ့စတီဖင်ကယုံလေးနှစ်ကောင်လို့ခြုံထဲမှာဝုတ်နေကြတာဒီတော့မှာဆာရောဘတ်ထွက်လာပြီးကျွန်တော်တို့နာဖြတ်သွားတာပဲပြီးတော့နောက်တစ်ယောက်လိုက်လာတဲ့ကြားတယ်သူ့ကတော့ကျွန်တော်တို့ဘာကြောက်စရာရှိလဲလာတာတာနဲ့လမ်းထွက်လျှောက်တဲ့ပုံစံမျိုးခက်တီတီလုံနေကြတာပေါ့ဒါကြောင့်သူ့ကိုကျွန်တော်တို့တတိကျကျမြင်လိုက်ရတာပဲကျွန်တော်တို့ခြေတန်းအောင်ကြားတော့အလိုလန့်လိုက်တာဗျာဘာများလဲဒီလိုပြောပြီးနောက်လှည့်ကြည့်သွားသေးတယ်နောက်တော့သူလဲရှေ့ရနေပြီးတုတ်ချီတင်တော့တာပဲတုတ်ချီတင်တာထက်ပြေးတယ်လို့ပြောရင်ပူပြီးတော့မှန်လိမ့်မယ်10မိနစ်လောက်ကြာတော့လူလုံးတော့မမြင်ရတော့ဘူးဘာလို့လဲဆိုတာကျွန်တော်တို့မသိလိုက်ဘူးပေါ့ဒါပေမဲ့လက်ရောင်ထဲမှာသူကြီးချာချာတော့မျက်နှာကိုမြင်လိုက်တယ်မဟုတ်လားမြင်လိုက်ရပါတယ်ဗျမျက်နှာကဝါကျန်ကျန်နဲ့ခွေးတစ်ခုရုပ်ကျွန်တော်တို့ဆရာကလည်းဒီလိုကောင်မျိုးနဲ့ဘာအကြောင်းဆက်ဆံနေလဲမသိပါဘူးရှာလော့ဟုံးလည်းအတန်ကြာတွေးတောနေပါတယ်နောက်ဆုံးမှာရှာလော့ဟုံးကLady Via Trick အနာမှာဘသူနေရိတ်ခဲ့လဲသူ့အိမ်ပေါ် event ရှိတယ်ဗျသူ့သခင်မနဲ့နေလာတာ9နှစ်လောက်ရှိပြီတစ္ဆာရှိတယ်မဟုတ်လားရှာလော့ဟုံးကပြန်ပြီးတော့ဂျွန်မေဆန်ကဝေခွဲမရတယ်လို့ဖြစ်ပါတယ်ခြေထောက်တွေကိုကျမ်းပြင်းနဲ့ပုတ်လျက်ရှိပါတယ်နောက်ဆုံးမှသူကတစ္ဆာတော့ရှိတာပဲဒါပေမဲ့ဘယ်သူ့အပေါ်မှာတစ္ဆာရှိတယ်ဆိုတာတော့ကျွန်တော်မပြောပြရစီနဲ့ခင်ဗျားစကားဆန်းလာပြီလားအိမ်တွင်းကိစ္စတွေကိုအိမ်ပြင်မှာကျွန်တော်မပြောပြရစီနဲ့ဗျာအေးပါလေကျုံနားလေးပါပြီဒီလိုဆိုရင်အချိန်ကြီးကရှင်းသွားပါပြီဒေါက်တာဝက်ဆန်စီကသိရတဲ့အတိုင်းဆိုရင်ဆာရောဘတ်ဆိုတဲ့လူကဘယ်မိမဝမှချမ်းသာပြီးတဲ့လူစားမျိုးမဟုတ်ဘူးမောင်နှမနှစ်ယောက်စကားများရန်ဖြစ်ကြတယ်ဆိုတာဒီကိစ္စနဲ့များဆိုင်နေမလားမှမသိတာသူတို့အကြောင်းတော့တော်တော်စောစောရဲကလူတိုင်းသိနေကြတာပဲဒါပေမဲ့လည်းအမားဖြစ်တဲ့လူကသိချင်မှသိမှာ哦ဒီတော့ဒီကိစ္စကိုအမားအခုမှသိတယ်လို့စဉ်းစားကြည့်ရအောင်ဗျာဒီတော့အမားကသူ့အိမ်ပေါ်ကိုထုတ်ပြချင်တယ်မောင်ကထုတ်မပြစ်ချင်ဘူးအမကလူမမာလဲလူမမာဆိုတော့အိမ်မော်စိတ်ထင်တိုင်းထုတ်ပြစ်လို့လည်းမဖြစ်သေးဘူးဒီအိမ်မော်မုံမုံနဲ့ဆက်ထားနေရတယ်ဒီတော့အမျိုးသမီးကစကားလည်းမပြောဘူးမျက်နှာကြီးမှုန်ပြီးအရက်ကိုပဲဖိတောက်နေတယ်ဒီတော့ဆာရော့ဘက်ကလည်းဒေါသထွက်ထွက်နဲ့သူ့အမရဲ့အချစ်တော်ခွေးကြီးကိုယူသွားပြီးတခြားကိုပေးပစ်လိုက်တယ်ဒီတိုင်းမဖြစ်နိုင်မိဘူးလားခုတော့လေဒီတိုင်းမလက်ခံရမလို့ဖြစ်နေပြီပေါ့ဗျာဟုတ်တာပေါ့ဒီတော့ဒီကိစ္စကညညဖះရှိခိုးကြောင်ပြက်ကမြေတိုက်ထဲကိုသွတ်သွားနေတာ ਨੇ ဘလို့များပတ်သက်နိုင်လဲခုထိတော့ဘလို့မှဆက်ဆက်လို့မရသေးဘူးဒီလောက်ကိုဆက်ဆက်လို့မရတာအကြောင်းမဟုတ်ပါဘူး
ဆုံးနောက်ကြီးဒီထက်မကဆက်ဆက်လို့မရတာကိုတွေ့နေရတယ်ဗျာ။အဲ့ဒါခက်တာပေါ့။စာရောဘတ်ဟာဘာဖြစ်လို့မြေမြုပ်ပြီးသားအလောင်းကြီးကိုတူးနေတယ်လဲဆိုတာကျွန်တော်စဉ်းစားလို့မရဘူး။ရှာလော့ဟုန်းကခါးကိုမှတ်ပြီးတော့ထိုင်လိုက်ပါတယ်။ပြီးတော့ဒါကလည်းမနေ့ကမှသိရတဲ့ကိစ္စဗျ။ဆုံးနောက်ကြီးကိုစာရေးပြီးမှသိရတာ။အဲ့ဒီနေ့ကစာရောဘတ်လန်ဒန်ကိုတက်သွားတယ်။ဒါနဲ့ကျွန်တော်နဲ့စတီဗင်ကမြေတိုက်ထဲကိုဆင်းကြည့်ကြတယ်။ဒီပြင်နေရာတွေမှာတော့ဘာမှအခြေအနေမပြတ်ပါဘူး။တောင်းတောက်မှာတော့လူသေးအလောင်းတစ်ပိုင်းတစ်စားကိုတွေ့ရတယ်ဗျာ။ဒီတော့ခင်ဗျားတို့ကပလိတ်ကိုအကြောင်းကြားဘူးလား။ဂျိုမေဆန်ကမတက်မတာပြုံးလိုက်ရင်ပလိတ်ကဒါမျိုးတွေကိုစိတ်ဝင်စားမှမဟုတ်ပါဘူး။အလောင်းကတော့အချောက်ပါ။ခေါင်းကုံနဲ့အယိုနည်းနည်းပဲကျန်ပါတော့တယ်။အနှစ်တစ်ထောင်လောက်တုန်းကအလောင်းကြောက်ဖြစ်ချင်းဖြစ်မှာပဲ။ဒါပေမဲ့အဲ့ဒီအလောင်းကအရင်တုန်းကဒီနေရာမှာတော့မရှိခဲ့ဘူးဗျာ။ကျွန်တော်တို့နှစ်ယောက်စလုံးသိတယ်။အလောင်းကမြေတိုင်းတောင်းတောက်ထဲမှာပြင်တစ်ချက်နဲ့ဖုံးလို့အရင်တုန်းကဒီနေရာမှာဘာမှမရှိဘူး။ဒီတော့ခင်ဗျားတို့ကဒီအလောင်းချောက်ကြီးကိုဘာလုပ်လဲဘာမှမလုပ်ဘူးဗျဒီတိုင်းထားပစ်ခဲ့တယ်အဲ့ဒါတိတ်မှန်တာဗောဗျမနေ့ကစာရောဘတ်မရှိဘူးလို့ခင်ဗျားပြောသွားတယ်အခုရောပြန်ရောက်ပြီလားဒီနေ့မှပြန်ရောက်မယ်ထင်တယ်စာရောဘတ်ကသူ့အမရဲ့ခွေးကြီးကိုပေးပစ်လိုက်တာဘယ်တော့ကလဲလွန်ခဲ့တဲ့တစ်ပတ်လောက်ကပဲဗျရေရင်းသားမှာဟောင်းနေတာစာရောဘတ်ကအဲ့ဒီနေ့မနက်ကတော်တော်လေးစိတ်တူနေပုံပဲအဲ့ဒါနဲ့ခွေးကြီးကိုဆွဲသွားတော့တက်ပစ်တော့မှာပဲလို့ထင်နေတာတတ်တော့မတတ်ဘူးသူတို့မြင်းဆောင်ကဂျော်ကီစင်ဒီဝိန်းကိုခေါ်ပြီးငကစိမ့်ထမင်းဆိုင်ကဘန်းကိုသွားပေးစမ်းနဲ့မျက်စိနှောက်တယ်တယ်လေရှာလော့ဟုန်းကအတန်ကြာစဉ်းစားပြီးတော့တိတ်ဆိတ်လျက်ရှိပါတယ်နောက်မှအဟောင်းဆုံးအညစ်ပတ်ဆုံးစီးတံကိုမီးညှိလိုက်ပြီးဒီကိစ္စမှာကျုပ်ဘာလုပ်ပေးရမလဲဆိုတာကျုပ်တော့နားမရှင်းသေးဘူးဗျကဲဘာလုပ်ပေးစီခြင်းလဲဆိုတာတိတိကျကျလေးပြောစမ်းဗျာဟုတ်ပြီလေဒါလေးကိုကြည့်လိုက်ရင်တော့စုံတော်ကြီးတိကျသွားမှာပါဒီလိုပြောပြီးဂျွန်မေဆန်ကအိတ်ထဲကစက်ကူချက်ကိုထုတ်ယူပြီးတော့တေးချစွာဖြေလျက်ရှိတော့မိကျွမ်းထားတဲ့အယိုးတစ်ပိုင်းတစ်စားကိုတွေ့ရပါတယ်။ထိုအရာကိုရှာလော့ဟုန်းကလည်းတေးချစွာကြည့်ပါတယ်။ဒါဟုတ်ဘယ်ကရလာတာလဲ။လေဒီဗီယာထရီရဲ့အခန်းအောက်မြေတိုက်ထဲကတအိမ်လုံးကိုအနှွေးထက်ပေးတဲ့မိဘကြီးရှိတယ်ဗျ။အဲ့ဒီမိဘကြီးကိုမတုံးတာတော်တော်လေးကြာပြီ။ဒါပေမဲ့ဆာရောဘတ်ကအေးလွန်းလို့ဆိုပြီးအဲ့ဒီမိဘကြီးကိုအဖို့ခိုင်းတယ်။အဲ့ဒီမိဘကြီးကိုကျွန်တော်ဆောင်ရကောင်လေးဖြစ်တယ်ဟာဗီးကမိထဲရတယ်။ဒီနေ့မနက်ပြာရီကိုထုတ်ပြတော့အဲ့ဒါတွေ့တာနဲ့မတင်ငါလို့ဆိုပြီးကျွန်တော်လာပြတာပဲ။ကျုပ်လည်းမတင်ငါဘူး။ I say Watson ခင်ဗျားရောဘလို့ထင်လဲ။ထိုအရာဟာမိသွေးတုံးဖြစ်လို့နေပါရှိနေပါပြီ။ဒါပေမဲ့လည်းအယိုးမှန်တော့သိတာနိုင်ပါသေးတယ်။တင်းပစုံယူဗျာ။ကျွန်တော်ကပြောတော့ရှာလော့ဟုန်းကလေးနက်စွာနဲ့သိမ့်မှန်တာပေါ့ဗျာ။ဒီတငယ်ကမိဘတွေကိုမိစားထဲတာဘယ်တော့မှလဲ။ညနေတိုင်းမြေတိုက်ထဲဆင်းပြီးမီးမွေးထားရတယ်ဗျ။အော်ဒါဖြင့်ညတော့ဘာလို့ဆိုရင်မြေတိုက်ထဲကိုဆင်းလို့ရတယ်ပေါ့။ရတယ်ဗျ။ခင်ဗျားရောအိမ်ပြင်ကနေအဲ့ဒီမြေတိုက်ထဲကိုဝင်ဘူးလား။အပြင်ကနေဝင်တဲ့အပေါက်တစ်ပေါက်တော့ရှိတယ်။နောက်တစ်ပေါက်ကတော့ Lady Via Trade အိတ်ခံကိုတဲတဲတက်တက်လှေကားရှိပါတယ်။မစ္စတာမေဆန်ကြီးပြဿနာကတိတ်တော့မသေးဘူးဗျ။မသေးရုံနဲ့မကောက်ဘူးတော်တော်လေးကြီးနေတယ်။ဆာရောဘတ်အိမ်မှာမအိပ်ဘူးလို့ခင်ဗျားပြောသွားတယ်နော်။ဟုတ်ပါတယ်မင်းညာမရှိပါဘူး။ဒါဖြင့်ဒီအယိုးတွေကိုမီးရှို့တာမတူလဲသူတော့မဖြစ်နိုင်ဘူးဟုတ်ပါတယ်မဖြစ်နိုင်ဘူးခင်ဗျားပြောတဲ့ထမင်းဆိုင်နာမည်ကဘာတော့ငကားစိတ်မှာအော်ခင်ဗျားတို့ဘက်ရှိုင်းရနေမှာငားများလို့ကောင်းတဲ့နေရာများရောမရှိဘူးလားဂျုံမေဆန်ဟာငကိုကမှစိတ်ညစ်ရတဲ့အထင်နောက်ထပ်အယူတစ်ယောက်ကိုလာတွေ့နေရပြန်ပြီဆိုတဲ့အထင်မျိုးနဲ့ရိုးဖြောင်းနေမြင်းထရိနာရဲ့မျက်နှာပေါ်မှာအထင်သာပေါ်လာပါတယ်ဟုတ်ကဲ့စိတ်ဆက်နာကချောင်းကလေးနဲ့ဖျားရှိခုချောင်းနာကန်ထဲမှာတော့ငရဲ့ကောင်းကောင်းမျှလို့ရတယ်လို့ပြောကြတာပဲဟန်ကြပြီဗျာဟောဒီကကျုံနဲ့ကျုံမိတ်ဆွေဒေါက်တာဝတ်ဆန်ကငားမျှကောင်းသူတွေလို့နာမည်ကြီးတယ်မဟုတ်ဘူးလားဝတ်ဆန်နောက်ကြတော့ကျုပ်တို့တွေ့ချင်ရင်ငကားစိမ့်ုံလာခဲ့ဗျာဒီနေ့ညပိုင်းလောက်ဆိုရင်ကျုပ်တို့ငကားစိမ့်မှာရောက်နေကြမှာပဲကဲမစ္စတာမီဆန်ရေခင်ဗျားနဲ့တွေ့စရာလေးတွေကတော့ရှိအောင်လိမ့်မယ်ဗျာအဲအကြောင်းကိစ္စရှိရင်ဘယ်မှာတွေ့နိုင်လဲဆိုတာကိုတော့ကျုပ်တို့စီစာလေးပါလေးရေးလိုက်ပါဒီကိစ္စကိုရှေ့ဆက်စုံစမ်းလို့ကျုပ်ထင်မြင်ချက်ကိုပြီးနိုင်လိမ့်မယ်လို့ထင်ပါတယ်။ဒီလိုနဲ့ပဲရာသီဥတုကြည်လင်တဲ့မေလာထုံညံ့နေပိုင်းမှာရှာလော့ဟုန်းနဲ့ကျွန်တော်လဲအစင်းအတက်ရှိမှသာယထာရက်ပြီးတဲ့ shorts ကွန်ဘီသို့ထွက်လာခဲ့ကြပါတယ်။ပထမတန်းမှာကျွန်တော်တို့နှစ်ယောက်ထဲသာရှိပါတယ်။ကျွန်တော်ရဲ့ခေါင်းပေါ်မှာရှိတဲ့ဆင်နေပေါ်မှာငားများတဲ့ရေလုံးနေနဲ့ချင်းနှောင်းနေရပြန်ချင်းနေပါတယ်။ဘူရာယုံကိုရောက်ပြီးတော့မြင်းရထားနဲ့တအောင်လောက်သွားမိတဲ့အခါပျော်ပျော်နေတတ်တဲ့ဆိုင်ရှင်ဘန်းကစီးကျူလျက်ရှိပါတယ်။ရှိထမင်းဆိုင်လေးတစ်ခုတည်းကိုဝင်ခဲ့ကြပြီးတဲ့နောက်ကျွန်ုပ်တို့လည်းအနီးတစ်ဝိုက်ကငားများကိုမျိုးဖြုတ်ရန်စီမံကိန်းချလျက်ရှိပါတယ်။
ကျောင်းပြကြီးနာအကန်ကိုသွားမြရရင်ငါခူလေးပါလိမြမရနိုင်ဘူးလားဗျ။ထမင်းဆိုင်ရှင်ရဲ့မျက်နှာကတော့မှုံမှမိုင်းဖြစ်သွားပါတယ်။အဲ့ဒီကိုသွားမြလို့တော့မဖြစ်ဘူး။ငါမရတဲ့အပြင်ကန်ထဲမှာရေနစ်မခံရရင်ကန်ကောင်းမယ်။အလို့ဘာဖြစ်လို့လဲဗျ။စာရောဘတ်ကြောင့်မို့သူကမြင်းတက်လိုက်တဲ့သူဆိုရင်တိတ်မုန်းတာဗျ။ခုသူ့မြင်းဆောင်နေတာမှာလူစိမ်းတယောက်နှစ်ယောက်လာပြီးရေဝဲရေဝဲလှုပ်တာမြင်ရင်မြင်းတက်လာချောင်းတယ်လို့ပဲထင်ပါပဲ။ဆရာတို့တိတ်တော့တက်တာမှမဟုတ်ဘူး။ဒါဘီဖလားပွဲကိုတကောင်သွင်းမလို့ဆိုဟုတ်တယ်ဗျမြင်းရတော့ပထမတန်းမြင်းပဲဒီမြင်းကြောင့်ကျွန်တော်တို့ရောစာရောဘတ်ကောရှိသည်မြပုံအောင်လိုက်ကြတာပဲဒါထက်စကားမဆက်ဆရာတို့ကရောမြင်းပွဲကိုလာတာမဟုတ်ဘူးလားမဟုတ်ပါဘူးဗျလန်ဒန်မှာနေရတာညီးငွေလုံလို့ခကြီးထွက်လာကြတာပါဘက်ရှိုင်းယားကလေကောင်းလေသန့်ကလေးများရှူရအောင်လို့ပေါ့လေဒီလိုဆိုရင်တော့ဒီနေရာအကောင်းဆုံးပေါ့ဗျဒီနားတစ်ဝိုက်မှာကွင်းမြင်းတွေကြီးပဲဒါပေမဲ့စာရောဘတ်ရဲ့ရန်ကိုတော့ကြည့်ရှောင်းသူကအရင်ရိုက်ပြီးနောက်မှစကားပြောတဲ့လူမျိုးဗျသူ့ထန်သားတော့မသွားကြနဲ့စိတ်ချပါဗျာအနားတော်မသိပါဘူးအလိုဟောဟူအခန်းထည့်ရဟောင်းနေတဲ့ခွေဟာစပိနီရဲ့ခွေမျိုးပဲတဲလှပါလားဟုတ်တယ်ဗျာတော်တော်ဟုတ်လှတယ်ရှော့စကွန်ဘီစစ်စစ်ပေါ့ဒီလောက်တန်းတဲ့မျိုးအင်္ဂလန်မှာမရှိဘူးဗျကျုပ်ကိုယ်တိုင်လည်းခွေမွေးတာတော်တော်ဝါသနာပါပါတယ်စိတ်တော့မရှိပါနဲ့ဗျာမသိလို့မေးပါစီဒီလိုခွေမျိုးဆိုရင်ဘယ်လောက်များပေးရလဲဟာကျွန်တော်တို့အနေနဲ့မတတ်နိုင်ပါဘူးဗျကျွန်တော်စာရောဘတ်ကပြီးတာမှာဒါကြောင့်မို့သူ့ကိုချီထားတာပေါ့လွှတ်ထားလိုက်ရင်ချက်ချင်းရှော့စကွန်ဘီအိမ်ကိုပြန်သွားမှာလေဒီလိုပြောဆိုပြီးထမင်းဆိုင်ရှင်ထွက်သွားတော့ကျွန်ုပ်တို့နှစ်ယောက်တည်းကြံခဲ့တဲ့အခါမှာရှာလော့ဟုန်ကအဲ့စီအရေးကြီးတဲ့ဖဲတစ်ခုကိုတော့လက်ထဲမှာရနေပြီတိတ်တော့ပေါ်သေးသေးကစားလို့မရအောင်တော့ခက်ကြံကြံကစားချင်ကစားရမယ်ဝိုင်းမျိုးဒါပေမဲ့တရက်နှစ်ရက်လောက်တိတ်မကြပါဘူးပြီးသွားမှာပါစကားမဆက်စာရောဘတ်ကတော့အခုတက်ထီလန်ဒန်မှာရှိသေးတယ်လို့ဆိုရပြဒီတော့ဒီညနေမှာအရိုက်နှက်ခံရမှာကိုမကြောက်ရပဲသူတို့အထွတ်မြတ်ထားတဲ့မြေတိုက်ထဲကိုတော့ဝင်လို့ရနိုင်ကောင်းလို့အောက်မိရတာပဲအချက်ကလေးတစ်ချက်တစ်ချက်လောက်ကိုတည်ချာချာတည်ကျင်လို့ဗျာခင်ဗျားမှာကောက်ချက်ဆွဲပေးပြီလားမစ္စတာဟုန်းလွန်ခဲ့တဲ့တစ်ပတ်လောက်တုန်းကရှော့စကွန်ဘီရိတ်တာမှာတော်တော်ထူးခြားတဲ့အဖြစ်အပျက်တခုဖြစ်ခဲ့တယ်ဗျာကောင်းပြီဒါဖြင့်အဲ့ဒီအဖြစ်အပျက်ကဘာလဲရလက်ကိုကြည့်ပြီးခန့်မှန်းရလိမ့်မယ်ကြည့်ရတာတော့ခက်ရှုပ်ရှုပ်ပဲဒါပေမဲ့ကျုပ်တို့အတွက်အထောက်ကူတော့ဖြစ်ပါလိမ့်မယ်ရိုးရိုးစင်းစင်းအမှုမျိုးကသာမျောလင့်ချက်မရှိတာအချက်လက်တွေကိုဒီလိုစဉ်းစားကြည့်ရအောင်လေမောင်ကသူ့အမလူမမအောင်ချစ်တယ်ချစ်လို့ခါတိုင်းလာနေကြစောင့်ရှောက်နေကြခုတော့မစောင့်ရှောက်တော့ဘူးမလာတော့ဘူးဒါအပြင်သူ့အမရဲ့အချစ်ဆုံးခွေးကြီးကိုလည်းတခြားလူတယောက်ကိုပေးပြလိုက်တယ်သူ့အမရဲ့ခွေးနော်ဒါကိုခင်ဗျားသတိထားမိရဲ့လားဘလို့ကြောင့်ပေးတယ်လို့များထင်လဲဩသူ့အမကိုမုံမုံနဲ့ပေးပြလိုက်တဲ့နေမှာပေါ့ဖြစ်နိုင်ပါတယ်နောက်တနည်းကြံကြည့်ရင်လည်းဖြစ်နိုင်သေးတယ်ဗျာအကယ်၍မောင်နှမနှစ်ယောက်ရန်ဖြစ်တယ်ဆိုရင်အဲ့ဒီရန်ဖြစ်တဲ့အချိန်ကစပြီးနောက်ပိုင်းအခြေအနေတွေကိုစဉ်းစားကြည့်အမျိုးသမီးရဲ့အခန်းထဲအောင်းနေတယ်ခါတိုင်းလုံနေကြသွားနေကြအရာတွေကိုမသွားတော့ဘူးတနည်းပြောရရင်အကျင့်တွေကိုပြောင်းပစ်လိုက်တယ်အိမ်ပေါ်နဲ့တခါတလေပဲအပြင်ထွက်တယ်သူ့အချစ်ဆုံးမြင်းကြီးကိုတော့လာပြီးမကြည့်တော့ဘူးမြင်းဆောင်သားကိုလည်းမလာတော့ဘူးပြီးတော့အရက်ကိုအကြီးကျယ်တောက်လာတယ်အမှုသားအမှုလားဒီတိုင်းမဟုတ်လားဟုတ်ပါတယ်ဒီတိုင်ကြီးတဲ့မှာဟိုလူသွားတာရှိသေးတယ်လေဒါကတပိုင်းထားလေအမှုကိုကြည့်ရင်အပိုင်းနှစ်ပိုင်းရှိတယ်ဗျာတပိုင်းကအမျိုးသမီးဘက်အပိုင်းငယ်မောင်ကလှုပ်ရှားတဲ့အပိုင်းငယ်နှစ်ပိုင်းဒီနှစ်ပိုင်းကိုရောပြီးစဉ်းစားလို့မဖြစ်ဘူးအမျိုးသမီးဘက်ကိုအပိုင်းကလို့နာမည်ပေးမယ်အပိုင်းကကိုကြည့်ရတာတိတ်မတင်ကြခြင်းဘူးမကောင်းတဲ့အနံ့နည်းနည်းထွက်နေတယ်ကျွန်တော်တို့ဖြစ်ရင်မစဉ်းစားတတ်ပါဘူးမစ္စတာဟုန်းကဲဒါဖြင့်လေဆာရောဘတ်ဆိုတဲ့အပိုင်းခါကိုစဉ်းစဉ်းစားကြည့်ရအောင်ဗျာသူကဖလားပွဲမှာနိုင်ခြင်းနေတယ်ရေဝရီတွေရဲ့ကျွေးတွေလည်းတင့်နေတယ်။သူ့မြင်းဆောင်နေတဲ့သူ့ပစ္စည်းတွေကိုအချိန်မရေကျွေးရှင်ရသိမ့်နိုင်တဲ့အခြေအနေမှာရှိတယ်။လူကခက်ရရင်ခက်ကြံကြံနေတတ်တယ်လေ။သူ့အမအောင်မိကိုပြီးစားတော့နေတာ။သူ့အမရဲ့အိမ်စီနဲ့လည်းဘာလို့လို့ဖြစ်နေလဲ။ဖူးလောက်ဆိုရင်ကျုပ်တို့သိထားတဲ့အချက်တွေကကျုပ်တို့မထွက်သေးဘူးနော်။ဟုတ်လား။ဟုတ်ပါပြီ။မြေတိုက်ကိစ္စကရောမစ္စတာဟုန်း။ဟုတ်ပြီဗျ။မြေတိုက်ကိစ္စကဒီလိုစဉ်းစားကြည့်ရအောင်ဗျာ။ဟုတ်တော်ရှိမဟုတ်တော်ရှိကျန်စရာရှိတာကိုကိုအောင်ကြံကြည့်ရတာကိုဆိုပါစို့ဆာရောဘတ်ဟာသူ့အမကိုတတ်လိုက်တယ်လို့ဆိုပါစို့ဟာဒါကတော့မဖြစ်နိုင်ဘူးဟုတ်ပါတယ်တိတ်တော့မဖြစ်နိုင်ပါဘူးဆာရောဘတ်ဟာဆွေကြီးမျိုးကြီးကဆင်းသက်လာတဲ့သူတယောက်ပဲဒီလောက်တော့လုံမယ်လို့မထင်ပါဘူးဒါပေမဲ့လည်းဥတောင်းနေအလယ်မှာကြီးတကောင်လောက်ကတော့ရှိစမြဲပဲဗျာဒီတော့အဲ့ဒီတွက်ကိန်းနဲ့ပဲတွက်ကြည့်ကြရအောင်ဆာရောဘတ်ဟာအကျွေးကြီးဘလောက်ပဲရှိနေပေမယ့်ပတ်စံမရှိဘဲနဲ့ထွက်မပြေးနိုင်ဘူးပတ်စံရှိဖို့ဆိုတာကလည်းကူမာရောဖလားပွဲမှာပုံအောင်ပြီးလောင်းမှပွားပေါက်တိုးမဲ့အခြေအနေမှာရှိနေတယ်။ဒီတော့သူကအင်္ဂလန်မှာပဲဆက်ပြီးနေရအောင်မယ်။
စက်နေနိုင်အောင်ဆိုရင်သူတက်ခဲ့တဲ့အလောင်းဖြောက်ဖြက်ပြရအောင်မယ်ပြီးတော့သူ့အမဟန်ဆောင်မှုအတွက်မိမတယောက်အစားရှာရအောင်မယ်သူ့မှာသူ့အမရဲ့အဖော်ကသူ့ဘက်ကပါနေတော့အမရဲ့အလောင်းကိုမြေတိုက်ထဲရှို့ထားမယ်မြေတိုက်ကိုတော်တော်လူလာလေးမရှိဘူးမဟုတ်လားပြီးတော့ညလူကြီးတိတ်တဲ့အချိန်ကျမှပြန်တင်လာပြီးမိဖို့ထဲမှာမိရှို့ပြစ်မယ်ဒါကြောင့်မို့သားလင်မိကျွမ်းနေတဲ့အရိုးတွေကိုကြုတ်တို့တွေ့တာမဖြစ်နိုင်ဘူးလားဘယ်နဲ့လဲကြုတ်ထင်တာကိုခင်ဗျားဘယ်လိုပြောမလဲအေးလေကို့အမကိုပြန်တက်တယ်ဆိုတဲ့မူရင်းအချက်ကြီးကိုလက်ခံပြီဆိုရင်တော့ကျန်လာဒီအားလုံးကလည်းမဖြစ်နိုင်ဘူးလို့ပဲပြောလို့ရမလဲဒီကိစ္စနဲ့ပတ်သက်လို့ကျုပ်တို့အလင်းရောင်ပြီးမဲ့စမ်းသပ်မှုတစ်ခုလေးတော့ကိုဘနဲ့ပြန်မလုပ်နိုင်ကောင်းပါရဲ့ဗျာဒါပေမဲ့လည်းခုလောလောဆယ်ကျုပ်တို့ဆိုင်ရှင်ကိုခေါ်ပြီးဝိုင်တောက်ရင်လေးဖောင်ကြတာပေါ့သူစီကအတင်းဖြင်းစကားလေးတွေကြားရလဲနဲသလားမနက်မိုးလေးနဲ့အခါမှာတော့ကျွန်ုပ်တို့ဟာငားမြသွားမယ်ပြုစဉ်ငားကြီးမြသည်ငားမြချင်းမြေကြံခဲ့တာကိုတွေ့တော့ကျွန်တို့တို့လည်းငားမြမဲ့အစီအစဉ်ကိုဖြတ်လိုက်ပါတယ်။၁၇နှစ်လောက်မှကျွန်တို့တို့ဟာလမ်းလျှောက်ထွက်ခဲ့ကြပြီးဆိုင်ရှင်ထံကအနက်ရောင်စပင်နီရဲ့ခွေးကြီးကိုကျွန်တို့တို့နဲ့အတူထည့်လိုက်ရန်တောင်းဆိုပါတယ်။ဂရီဖင်မြင်းရုပ်ကြီးနှစ်ကောင်ထုထားတဲ့ခြံတကားတိုင်ကြီးတစ်ခုအညီကိုရောက်တဲ့အခါရှာလိုဟုံကဒီနေရာပဲဗျ။နေ့လယ်လောက်ဆိုရင်လေဒီဗီယာထရစ်ဆိုတဲ့အမျိုးသမီးမြင်းရထားတဲ့လေငင်းခံထွက်တယ်လို့ထမင်းဆိုင်ကမစ္စတာဘန်းကပြောလိုက်တယ်။ဝင်းတကားကြီးတွေကိုဖွင့်နေတော့ဆိုရင်ယထာဟာဒီနေရာကျတော့နှီးသွားရမယ်ဒီတော့ယထာဝင်လာလို့အချိန်ပြန်တင်ပြီးမမောင်းခင်မှာခင်ဗျားဟိုဟာမေးမလို့ဒီဟာမေးမလို့လုပ်ပြီးယထာကိုအရက်ခိုင်းကျုပ်အတွက်ကိစ္စမရှိဘူးကျုပ်ကဟောဒီချုပ်နေကြာနေပြီဘာမြင်ရမလဲဆိုတာချောင်းကြည့်နေမယ်ကျွန်တို့တို့လည်းကြာကြာတော့မဆောင်လိုက်ရနိုင်ဒစိမ့်ခန့်အကြာမှာလှပတယ်ဖောင်းဝင်ရောင်မြင်းချောကြီးနဲ့ကောင်ကထားတဲ့အဝါရောင်အမှုဖွင့်ယထာကြီးဒစိမ့်ဟာတစ်ပင်တန်းနေစီတန်းပေါက်နေတဲ့လမ်းတစ်လျှောက်မောင်းလာတာကိုတွေ့မြင်ရပါတယ်ရှာလဟုံးလည်းခွေးကိုဆွဲပြီးတော့ဟောလီချုံများနောက်မှာ꿰လိုက်ပါတယ်။ကျွန်ုပ်ကတော့လမ်းလေကောင်မှာခက်တီတီရက်ပြီးလက်မှာပါလာတဲ့ဂျင်တို့ကိုရမ်းလျက်ရှိပါတယ်။တကားဆောင်တယောက်ဟာပြေးထွက်လာပြီးတော့တကားကိုဖွင့်ပေးပါတယ်။ယထာဟာလည်းတကားအနီးကိုရောက်လာတဲ့အခါတော့အချိန်တက်လိုက်တဲ့အတွက်ယထာထဲမှာလိုက်ပါလာသူတွေကိုအကဲခတ်ခွင့်ရလိုက်ပါတယ်။ဝေယောင်စပင်တို့ရှိပြီးညီရဲတဲ့မျက်နှာနဲ့မာနကြီးတဲ့မျက်လုံးတို့ရှိတဲ့မင်းငယ်တယောက်ဟာလက်ဝဲဘက်မှာထိုင်ရက်ပါလာပါတယ်။၎င်းရဲ့နဘေးမှာတော့ခါကုန်းကုန်းအသက်ကြီးကြီးအမျိုးသမီးကြီးတယောက်လိုက်ပါလာပြီးသူ့ကိုယ်မှာရှောဆောင်ကိုအထက်ထက်ခြုံထားတာကိုထောက်ကြည့်ခြင်းဖြင့်လူမမာတယောက်မှန်သိသာနိုင်ပါတယ်။ယထာဟာဝင်းဝါးကနေပေတရာဘုံကိုရောက်သည့်အခါတော့ကျွန်ုပ်လည်းခက်တီတီနဲ့ယထာရှိကရက်၍လက်ပြပြီးရက်ခိုင်းပါတယ်။ယထာရက်လိုက်တဲ့အခါမှာကျွန်ုပ်လည်းရှော့စကွန်ဘီအိုးပလေးစ်အိမ်မှာဆာရောဘတ်ရှိမရှိစုံစမ်းမေးမြန်းရပါတယ်။ဒီလိုမေးမြန်းနေစဉ်မှာရှာလော့ဟုံကခြုံကြတဲ့ရထွက်လာပြီးလက်မှာကျိုးဖြင့်ကင်လာတဲ့စပင်နီရဲ့ခွေးလေးကိုလွှတ်လိုက်ပါတယ်။ခွေးဟာတစ်ချက်မြတ်ဝန်တာအာရဟောင်းပြီးတော့ယထာစီကိုပြေးသွားပြီးယထာခုံမော်ကိုခုံတက်လိုက်ပါတယ်။ဒီနောက်တော့ခွေးကဝန်တာအာရနှုတ်ဆက်ပြီးချက်ချင်းဒေါသဖြစ်သွားဟန်နဲ့ယထာဘော်ကနေအနက်ရောင်ဝိတ်ယုံကိုလှမ်း၍ဆွဲကိုက်နေပါတယ်။မောင်းလေဘာဖြစ်လို့ရက်နေတာလဲ။မောင်းမာတော့လား။တို့ကဲ့သို့အဲ့အဲ့အတန်နဲ့အော်တန်ကိုကြားရပါတယ်။ယထာသမားဟာကြားဖို့နဲ့ဖြန်းကနေရိုက်ပြီးမောင်းသွားတဲ့အခါကျွန်ုပ်တို့လည်းလမ်းလေကောင်မှကြံရစ်ခဲ့ပါတယ်။ရှာလော့ဟုံကတလှုပ်လှုပ်ဖြစ်နေတဲ့စပင်နီရဲ့ခွေးလမင်းရဲ့ကြိုးကိုချီလိုက်ရင်"ကဲအိုက်စေးရှင်းပြီမဟုတ်လား"ခွေးကသူ့သခင်မလို့ထင်တာဗျ။ဒါပေမဲ့အနားရောက်တော့မှသစိမ်းဖြစ်နေတာ။ဒီတော့ခွေးတွေကဘယ်တော့မှမမှားဘူးဗျ။ပြီးတော့အတန်းယောက်ျားတန်ကြီးပါလား။ဟုတ်တယ်ကျုပ်တို့ကင်ရမယ်ဖဲစင်းတစ်ချက်တော့တိုးလာပြီပေါ့။ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်သတိနဲ့တော့ကစားရမှာပေါ့လေ။ရှာလော့ဟုံအဖို့တော့ထုံနေမှာဘာမှအထွေထူးလှုပ်เสียရရှိဟန်တော့မတူတော့ပေ။ဒါကြောင့်ကျွန်ုပ်တို့ဟာနေ့လယ်ပိုင်းမှာကျိတ်ဆုံအနီးမှာရှိတဲ့ချောင်းကလေးကိုသွားပြီးတကယ်ပြင်ငားမြှားခဲ့ကြပြီးနေ့လယ်စာအတွက်ငမြစ်ချင်းများရခဲ့ပါတယ်။နေ့လယ်စာစားတော့ပြီးတဲ့အခါမှာရှာလော့ဟုံကတဖန်ပြန်၍လှုပ်လှုပ်ရှားရှားဖြစ်လာပါတယ်။ဒီနောက်မှာကျွန်ုပ်တို့ဟာမနက်ကသွားခဲ့တဲ့လမ်းအတိုင်းပဲဝင်းတကားစီကိုလာခဲ့ကြပါတယ်။ခေဝါမှာကျွန်ုပ်တို့ကိုစောင့်ဆိုင်နေတဲ့အရက်ရှိရှိအသားညိုညိုလူတစ်ယောက်ကိုတွေ့တော့ထိုလူဟာကျွန်ုပ်တို့စီကိုလာသွားတဲ့မင်းထရိနာဂျွန်မေဆန်ဖြစ်တာကိုတွေ့ရပါတယ်။မင်္ဂလာညနေခင်းပါအဖေစုံတော်ကြီးပြေးတဲ့စာကိုရတယ်စာရောဘက်ကတော့ပြန်မရောက်သေးဘူးဒါပေမဲ့ညနေဆိုရင်တော့ပြန်ရောက်မယ်လို့ကြားပါတယ်မြေတိုက်ရှိတဲ့ဖះရှိခိုးကြောင်မြတ်ကဒီကနေဘလောက်ဝေးလဲမိုင်းတစ်စိတ်လောက်ပဲရှိမှာပေါ့ခင်ဗျဒါဖြစ်လေခင်ဗျားဆရာရောက်ချင်းရောက်လာပါစီလေကျုပ်တို့နဲ့လိုက်ခဲ့ပါဘာမှကြာရမှာမဟုတ်ပဲမဖြစ်ဘူးစုံတော်ကြီးကျွန်တော်လိုက်လို့မဖြစ်ဘူးပြန်ရဲ့ရောက်ချင်းကုမာရအကြောင်းကိုမေးဖို့ကျွန်တော်လိုက်ရှာမှာဩဟုတ်လားဒီလိုဆိုရင်လည်းခင်ဗျားမပါဘဲနဲ့ကျုပ်တို့ကြီးပဲလောက်ရတော့မှာပေါ့ကျုပ်တို့မြေတိုက်ကိုတော့လိုက်ပြပါပြပြီးတော့လဲပြန်လာပေါ့ထိုညမှာလာမယ့်ညတညဖြစ်တဲ့အတွက်မှောင်မဲလှည့်ရှိနေပါတယ်ဒ
ဒါပေမဲ့မေဆန်ဟာမြတ်တော်တွေကိုဖြတ်ပြီးကျွန်ုပ်တို့ကိုခေါ်သွားတဲ့အခါမှာနောက်ဆုံးတော့ဖះရှိခိုးကြောင်ပြတ်ကြီးကိုအမောင်ထဲမှာမဲမဲကြီးမြင်ရပါတယ်။တခါကစင်ဝင်ဖြစ်ဟန်ရှိတဲ့တိုက်ပြတ်ကြီးတွေကိုဝင်ခဲ့ကြပြီးတဲ့နောက်မှာအုတ်ကျိုးအုတ်ပဲ့များကြားကနေဖြတ်တမ်းပြီးကျောင်းတောက်တနင်္လာကိုမေဆန်ခေါ်သွားတဲ့အတွက်ကျွန်ုပ်တို့လည်းသူ့နောက်ကနေလိုက်လာခဲ့ကြပါတယ်။မြေတိုက်ထဲကိုဆင်းနေမတ်ဆောက်တဲ့လှေကားကြီးတစ်ခုရဲ့ထိတ်ကိုရောက်လာတဲ့အခါတော့မေဆန်ကမိကျစ်ချစ်ပြီးစိတ်ညစ်ညူးပဲကောင်းတဲ့နေရာကြီးကိုမိကျစ်ဆန်တဆန်ဖြင့်လင်းထိန်စေပါတယ်။ထိုနေရာဟာကြက်တည်းကင်းမဲ့ယုံမှမကပဲအနှံ့တက်ကလည်းစိုးဝါလှပြီးကြောက်တုံးကြီးတွေကိုဖဲ့ရည်စီထားတဲ့နယံပြက်ကြီးများ၊ခဲဖြင့်၎င်း၊ကြောက်တုံးများဖြင့်၎င်းပြုတ်လုထားတဲ့လူသေးကောင်းမုံကြီးတွေဟာအထက်အမိုးထီအောင်ပုံထားတာတွေ့ရပါတယ်။ရှာလော့ဟုံးလည်းသူ့လက်ဆွဲမှန်အိမ်ကိုထွန်လိုက်တော့ဝါကျန်ကျန်မီးရောင်တန်းကလေးဟာစိတ်မချမ်းသာစရာကောင်းတဲ့ရှုကင်းမော်ကိုထိုးကျလျက်ရှိပါတယ်။မိမိတို့ရဲ့အဆောင်ရောင်တွေကိုတင်မင်းတိုင်းပြည်ထိယူဆောင်သွားတဲ့ထိုမိသားစုဆွေစဉ်မျိုးဆက်ရဲ့တစိမ့်ဖြင့်ရေးထားတဲ့လူသေးကောင်းမှာကတ်သည့်ကြေးပြားပေါ်ကိုမီးရောင်ထိုးကျတဲ့အတွက်တလက်လက်ဖြစ်နေပါတယ်ဒီမြေတိုက်ထဲမှာအယိုးတွေရှိတယ်လို့ခင်ဗျားပြောဘူးတယ်မဟုတ်လားခင်ဗျားမသွားငယ်အဲ့ဒီအယိုးတွေကိုပြခဲ့ပါဦးဘယ်နားမှာလဲမစ္စတာမေဆန်ဟောဒီတောင်းတာမှာဗျဒီလိုဆိုပြီးမေဆန်ကရှေ့ကိုတိုးသွားကြည့်တဲ့အခါကျွန်ုပ်တို့ကထိုနေရာကိုမီးရောင်ထိုးပြလိုက်တော့ဘာမှမပြောနိုင်မဲ့အံ့အားသင့်ရပါတယ်ဟောဘာမှလည်းမရှိတော့ဘူးဗျမေဆန်ဒီလိုအံ့အားသင့်တာကိုရှာလော့ဟုံးကတခိခိနဲ့ရေလိုက်ပြီးကျုပ်ထင်သားပဲအဲ့ဒီအယိုးပြာတွေကအိမ်အောက်မြေတိုက်ထဲကမီးပူထဲမှာရှိလိမ့်မယ်။ဟာနေစမ်းပါအောင်ဗျာလွန်ခဲ့တဲ့နှစ်တစ်ထောင်လောက်ကတည်ခဲ့တဲ့လူတွေရဲ့အယိုးကိုအခုမှဘာဖြစ်လို့မီးရှို့ကျင်ရတာလဲ။ဂျိုမီဆန်ကအဲ့ဒီလိုမီးပါတယ်။ဒီအခါရှာလော့ဟုံးကကျုပ်တို့လည်းဒီချက်ကိုစုံစမ်းရမှာပဲဗျာ။တော်တော်ကြာကြာရှာရမယ်ဆိုတော့ခင်ဗျားကိုကျုပ်တို့တားမထားတော့ပါဘူး။မနေ့ဖြန်မနေ့လောက်ဆိုရင်တော့အပြေပေါ်လိမ့်မယ်ထင်တယ်။ဂျွန်မီဆန်ထွက်သွားတဲ့အခါမှာတော့ရှာလော့ဟုံးကတင်းကြိုင်းကြီးဖြစ်ဟန်တူတဲ့အလေကရှေးတင်းကြိုင်းဂူကြီးနဲ့နော်မန်လူမျိုးတို့ရဲ့တင်းကြိုင်းဟောင်းများနဲ့နောက်ဆုံးမှာ19ရာစုတင်းကြိုင်းများဖြစ်တဲ့ဆာဝီလီယံနဲ့ဆာဒင်းနစ်ဖော်တာတို့ရဲ့တင်းကြိုင်းဂူကြီးတွေကိုတေချာစွာကြည့်ရှုစစ်ဆေးပါတယ်။ခုံကြီးတစ်ခုတည်းကိုဝင်ခံနီးမှာခဲသားဖြင့်ပြုလုပ်ထားတဲ့ထောင်းကြီးတစ်ခုအနီးကိုရောက်သွားပါတယ်။ထို့စဉ်သူ့ထံကနေခြေနက်စွာအော်လိုက်တဲ့ခတ်တုတ်တုတ်လှုပ်လာဟန်ကိုမြင်တဲ့အတွက်သူလိုချင်တဲ့အရာကိုတွေ့ချောင်းကျွန်ုပ်သဘောပေါက်လိုက်ပါတယ်။ရှာလော့ဟုံးကအခောင်းရဲ့အဖုံတခန်းသားများကိုမှန်ဘလူးနဲ့ကြည့်ရှုလျက်ရှိပါတယ်။ဒီနောက်တော့အိတ်ထဲကကလောအသေးစားလေးတစ်ချောင်းကိုယူပြီးဟနေတဲ့ကြားထဲကိုထိုးသွင်းပြီးတော့ကော်ထုတ်လိုက်ပါတယ်။အဖုံဟာတကြီးကြီးမြည်တဲ့အတန်ကိုပြုတ်ပြီးတော့ကြာတက်လာပြီမဲ့အနောက်ကပတ်တာမကွာသေးတဲ့အတွက်လုံးလုံးဖွင့်မရနိုင်သေးပဲဖြစ်နေပါတယ်။ဒီလိုတဝက်တစ်ပြက်သာပွင့်လျက်ရှိစင်ပါပဲမမျှော်လင့်တဲ့အဖြစ်ပြက်တစ်ခုနဲ့ကြုံရပါတယ်။အပေါ်ရက်ဖះရှိကိုကြောင်းရက်ပေါ်ကလမ်းလျှောက်လာတဲ့ခြေတံကိုကြားရပါတယ်။ခြေတံဟာမရေတရေလာတဲ့ခြေတံမျိုးမဟုတ်ပဲတစုံတစ်ခုသောရည်ရွယ်ချက်နဲ့ရဲတင်းတွက်လက်စွာလျှောက်လာတဲ့ခြေတံမျိုးဖြစ်တော့မိမိလျှောက်နေကြနေရတစ်ခုကိုလျှောက်လာတဲ့ခြေတံမျိုးဖြစ်ပါတယ်။ဒီနောက်အလင်းရောင်နှံတစ်ခုကလှေကားကျရောက်လာပြီးဂေါတိတကခုံခုံကြီးတွေကလူတယောက်ရဲ့အရေးကိုမြင်လိုက်ပါတယ်။ထိုလူဟာကြီးမားတုတ်ခိုင်တဲ့အရက်အမောင်းရှိပြီးတော့ကြောက်မက်ဖွယ်ကောင်းတဲ့အမူအရာလည်းရှိပါတယ်။သူ့လက်မှာကင်ထားတဲ့မြင်းဆောင်သုံးလက်ဆွဲမှန်ပြီးအင်ကြီးကပြန်ဟက်နေတဲ့အလင်းရောင်တွေမှာမုန်းစိတ်တို့ထူထပ်စွာပေါက်နေပြီးတင်းမာတဲ့မျက်နှာထားနဲ့ဘေးပပတ်လေကိုလှည့်ကြည့်လာတဲ့စူးရှတောက်ပြောင်တဲ့မျက်လုံးများကိုမြင်ရပါတယ်။ထိုမျက်လုံးတွေဟာကျွန်ုပ်တို့ကိုမြင်သွားတဲ့အခါတော့စိမ့်စိမ့်ကြီးကြည့်နေမှာတော့လေ။ဟေးဘသူတွေလဲ။သူများပိုင်နဲ့ထဲဝင်ပြီးဘာလာလုပ်နေကြတာလဲ။ကျွန်ုပ်တို့ကဘလို့မှပြန်လဲဖြေဆိုခြင်းမပြုတဲ့အခါတော့ထိုသူဟာရှေ့ကိုဆက်ခနဲ့တူးလာပြီးသူ့လက်မှာကင်ထားတဲ့ဒုတ်ကြီးကိုမြှောက်လိုက်ပါတယ်။ဟဲ့လူတွေမေးနေတာမကြားကြဘူးလားဘသူတွေလဲဒီလာပြီးဘာလာလောက်ကြတာလဲရှာလော့ဟုံးကကြောက်ရွံ့ခြင်းမရှိရုံမကအရှိကိုတိုးသွားပြီးခတ်ထန်ထန်လေတံနဲ့ခင်ဗျားကိုမေးစရာရှိတယ်ဗျာဆာရောဘတ်ဟောတာဘသူလဲရှာလော့ဟုံးကအနောက်ကိုလှည့်ပြီးအနောက်မှာရှိတဲ့လူသေးကောင်းအဖုံးကိုဖြန့်လိုက်ပါတယ်အခောင်းထဲမှာတော့ဦးကောင်းကနေခြေပြားတိုင်အဖို့ဖြူဖြူပတ်ထားတဲ့အလောင်းတစ်လောင်းကိုတွေ့ရပါတယ်အဖို့ဖြူနဲ့ဖုံးထားခြင်းမရှိတဲ့မျက်နှာဟာနှာခေါင်းချွန်ချွန်ကြီးနဲ့မေးစီချွန်ချွန်ကြီးတို့ပေါ်လျက်ရှိတဲ့အတွက်စုံမမျက်နှာနဲ့တူပြီးတော့မျက်လုံးကြီးနှလုံးဟာလည်းပြူးထွက်လျက်ရှိပါတယ်။ထိုသူဟာလန့်အော်ပြီးတော့နောက်ကိုဆုတ်လိုက်ပြီးကြောက်ကူကြီးတစ်ခုကိုလှမ်းကင်ထားလိုက်ရပါတယ်။ခင်ဗျဘယ်လိုလုပ်သိနေတာလဲ။ခင်ဗျနဲ့ဘာဆိုင်လို့လဲ။ဒီလိုခက်တိတိလေတံနဲ့မေးပါတယ်။ကျုပ်နာမည်ကရှာလော့ဟုံးနေဗျ။ခင်ဗျကြားဘူးခြင်းလဲကြားဘူးမှာပေါ့။ကျုပ်လောက်ကတခြားနိုင်ငံသားကောင်းနေလို့ပဲ။တရားဥပဒေကိုထိမ့်သိမ့်မှုပဲ။အဲ့ဒီတော့ဒီကိစ္စနဲ့ပတ်သက်ပြီးပြောစရာရှိရင်ပြောစီခြင်းနဲ့
စာရောဘတ်ဟာအတန်ကြာမှစဉ်စဉ်ကြီးကြည့်လျက်ရှိပါတယ်။ဒါပေမဲ့ရှာလော့ဟုံကတော့ ACT ငိမ့်တဲ့အတန်နဲ့ကိုကိုကိုယုံကြည်စိတ်ချတဲ့အမူအရာတို့ဟာများစွာထိရောက်လာပါတယ်။ကောင်းပါပြီမစ္စတာဟုံ။ကျွန်တော်တို့ကတော့အခြေအနေသိပ်မကောင်းတော့ကျွန်တော်ဝန်ခံပါမယ်။ဒါပေမဲ့ကျွန်တော်တို့ဒီနည်းပဲလုပ်ဆရာရှိတော်ရဲ့ဗျာ။တခြားနည်းမရှိတော့ဘူး။အင်းဒီလိုကြားရတာတော့လည်းဝန်တာပါတယ်။ဒါပေမဲ့ခင်ဗျားဖြောင်းချက်တွေကိုကျုပ်ပလိစီကိုပေးရလိမ့်မယ်နော်။စာရောဘတ်ကကြေပြန့်တဲ့ပခုံးကြီးများကိုတွန့်ပြပြီးဒီတိုင်းပဲဖြစ်ရတော့မယ်ဆိုရင်လေဒီတိုင်းပဲဖြစ်ရတော့မှာပေါ့ကဲအိမ်လိုက်ခဲ့ကြဗျာဟိုရောက်မှအေးအေးဆေးဆေးနားထောင်ကြတာပေါ့နိုင်တစိမ့်ခန့်ကြားတဲ့အခါကျွန်ုပ်တို့လည်းအခန်းတစ်ခန်းထဲကိုရောက်လျက်ရှိကြပြီးမှန်တကားများနောက်ကပြောင်လဲနေတဲ့တက်နက်ပြောင်းများကိုတွေ့ရတဲ့အတွက်ထိုခန်းကြီးထိုအိမ်ကြီးဟာလက်နက်ခန်းဖြစ်လိမ့်မယ်လို့ကျွန်ုပ်ယူဆမိပါတယ်အခန်းကိုလည်းကြာကြာနာနာပြင်ဆင်ထားပါတယ်ဆာရောဘတ်ဟာကျွန်ုပ်တို့ကိုအခန်းထဲမှာစောင့်ခိုင်းပြီးတဲ့နောက်အပြင်ပြန်ထွက်သွားပါတယ်ပြန်လာတဲ့အခါတော့သူ့နဲ့အတူအဖော်နှစ်ယောက်ပါလာပါတယ်။တယောက်ကတော့ယမန်နီးကမြင်းရန်ထားပေါ်မှာကျွန်ုပ်တို့မြင်လိုက်တယ်။မျက်နှာနီနီနဲ့မိမအပြင်ကြက်မျက်နှာကဲ့သို့စုပ်ချွန်းချွန်းမျက်နှာရှိတဲ့ကုတ်ချွန်းချောင်းလူတယောက်လည်းပါလာပါတယ်။၎င်းတို့နှစ်ယောက်စလုံးဟာနားမလည်နိုင်သလိုပဲဦးလေလေမျက်နှာတွေနဲ့ဆာရောဘတ်ကအဖြစ်ပြက်တွေကိုရှင်းလင်းပြခြင်းမရှိသေးကြောင်းထင်ရှားပါတယ်။ဆာရောဘတ်က၎င်းတို့နှစ်ယောက်ကိုလက်ပြလိုက်ပြီးသူတို့ကမစ္စတာနော်လက်နဲ့မစ္စစ်နော်လက်တဲ့မစ္စစ်နော်လက်ရဲ့အပြုနာမည်ကအီဗန်ပေါ့လေကျွန်တော်အမကြီးရဲ့အတွင်းလူယုံဆိုပါတော့သူတို့ဒီခေါ်လာရတဲ့အကြောင်းကအခုဖြစ်ပြက်နဲ့ပတ်သက်ပြီးသူတို့ပါရင်လိပ်ပတ်လည်မယ်လို့ယူဆလို့ပါကျွန်တော်ပြောတာတွေကိုသူတို့နှစ်ယောက်ကတက်တည်ခံနိုင်ပါတယ်ဖြစ်ပါမလားရှင်ကိုလို့တော်စင်စင်ဆာဆာလေးလုပ်ပါအောင်သူအမျိုးသမီးကပြောပါတယ်နောက်အမျိုးသားကလည်းနောင်ကျမှအရှုပ်ရှင်းဖြစ်လာရင်တော့ကျွန်တော်တို့နဲ့မဆိုင်ဘူးနော်ဒီလိုဝင်ပြောတဲ့အခါဆာရောဘတ်ကထိုသူကိုခက်တနံလှမ်းကြည့်လိုက်ပြီးဒီမှာငါတာဝန်ယူတယ်ကွာကဲမစ္စတာဟုံးကြီးခုကျွန်တော်အချက်လက်တူယူပြောပါမယ်နားထောင်ပါစုံတော့ကြီးတို့လည်းကျွန်တော်အတွင်းရေးတွေကိုတော်တော်လေးသိနေပါပြီသိလို့ပေါ့လေမသိရင်စုံတော့ကြီးတို့စောစောကတွေ့တဲ့နေရာမှာဘယ်နဲ့လုပ်ပြီးတွေ့မလဲဒီတော့ကျွန်တော်ဟာဒါဘီဖလားပွဲမှာပြိုင်မြင်းတကောင်ကိုသွင်းမလို့လှုပ်ထားတာလေစုံတော့ကြီးတို့သိလောက်ရောပေါ့ကျွန်တော်ဘဝတစ်ခုလုံးဟာဒီပွဲမှာဒီမြင်းနိုင်မနိုင်ဆိုတဲ့အချက်ပေါ်မှာအများကြီးတည်နေတယ်နိုင်ရင်တော့အဆင်ပြေတာပေါ့လေအဲမနိုင်ဘူးဆိုရင်တော့ကျွန်တော်ဘာတွေဖြစ်မလဲဆိုတာတွေးတော့မတွေးရတော့အောင်မယ်ဒီစကားကြတော့ရှာလော့ဟုံကအင်းမော်လီအခြေအနေကိုကျွန်တော်နားလည်ပါတယ်ဒီနောက်ဆာရောဘတ်ကဆက်ပြီးပြောပါတယ်ကျွန်တော်ကကျွန်တော်အမကြီးလေဒီဗီယာထရစ်ကိုအဆက်ဆက်အရာမိခုံနေရတယ်ဒါပေမဲ့အားလုံးသိတဲ့အတိုင်းသူ့ကိုသူ့ယောက်ျားပေးပစ်ခဲ့တဲ့အမွေတွေဟာသူ့တသက်စာရုံပေးပစ်ခဲ့တာဗျကျွန်တော်ကတော့ရေဝီဒီကျွေးရှင်လက်ထဲရောက်နေတယ်လို့ဆိုတော့အကယ်၍သာကျွန်တော်အမကြီးတည်သွားခဲ့ရင်ကျွေးရှင်တွေကကျွန်တော်ရှိစုမဲစုပစ္စည်းတွေကိုဝိုင်းပြီးဆွဲကြမှာပဲဗျကျွန်တော်မြင်းဆောင်နေကျွန်တော်အိမ်နေကျွန်တော်ရှိသမျှပစ္စည်းတွေအားလုံးကိုတင်ကြမှာပဲဒီတော့မှလွန်ခဲ့တဲ့အပတ်ကကျွန်တော်အမကြီးဆုံးသွားခဲ့တယ်ဗျာ။အော်ခင်ဗျားအဲ့ဒါဘာလို့မှမပြောဘူးမဟုတ်လား။မတတ်နိုင်ဘူးလေဗျာ။ကျွန်တော်မှဒုက္ခလှလှကြီးတွေ့ရရမယ့်အခြေအနေကိုရောက်နေတယ်။ဒီကိစ္စကိုသုံးဘက်လောက်ဖုံးထားနိုင်ရင်ကျွန်တော်တို့အဆင်ပြေမယ်။အမကြီးရဲ့အိမ်ပေါ်ယောက်ျားဟောဒီလူပေါ့ဗျာ။ तू ကဇက်သမားဗျာ။အဲ့ဒီတော့ကဒီလူကိုကျွန်တော်ကအမကြီးဟန်ဆောင်ထားခိုင်းရရင်ကောင်းပါပဲလို့စိတ်ကူးပေါ်လာတယ်။ဟန်ဆောင်မှုကလည်းတိတ်ခတ်တဲ့ကိစ္စမဟုတ်လာပါဘူး။တနည်းတစ်ခါယထားနဲ့အပြင်ထွက်ပြရုံပါ။အခန်းထဲကတော့အိမ်ပေါ်ကအပဘသူမှဝင်ရတာမဟုတ်တော့ဘာမှအစိုးရင်စရာမရှိဘူး။ဒီလိုနဲ့အခက်လွယ်လွယ်ပဲစီစဉ်ခဲ့ကြပါတယ်။ကျွန်တော်အမကြီးကသူ့နာတာရှိဝယ်ယူပြန်ယောဂာနဲ့ပဲဆုံးသွားတာ။ဟုတ်ပါပြီ။ခင်ဗျားအမဘလို့ဆုံးနေဆိုတာတော့သက်ဆိုင်ရာပလိဘက်ကဆုံးဖြတ်ပါလိမ့်မယ်။အင်းမော်လီသူ့ယောဂအခြေအနေဆိုတာကြာပြီဆိုတာဆရာမကိုရိုင်းကတက်တည်ခံပါပါမစ္စတာဟုံး။ထားပါတော့ဒီတော့ခင်ဗျာဘာဆက်လို့လဲအလောင်းကိုအိမ်မှာထားလို့မဖြစ်တော့ဘူးလေဒါနဲ့ဆုံးနေညမှာပဲကျွန်တော်ရဲ့ဟော်ဒီယာနော်လက်ရဲ့အလောင်းကိုမတုံးတော့တဲ့ပြစ်ထားတဲ့ရေကျွင်းပြန်နာကတဲလေးတွေကိုယူသွားကြတယ်ဒါပေမဲ့ခက်တာကျွန်တော်တို့အလောင်းကိုယူသွားကြတော့သူ့မွေးထားတဲ့စပင်နီယာခွေးကအမြဲတမ်းအဲ့ဒီတဲတကားနာကိုလာလာပြီးဟောင်းနေတယ်ဒါနဲ့ဒီနေရာမှာထားလို့တော့မဖြစ်တော့ဘူးဒီထက်လုံခြုံစိတ်ချရတဲ့နေရာရှာမှပဲဆိုပြီးကျွန်တော်လည်းအလောင်းကိုဖျားရှိခိုးကြောင်းပြဲအောက်ကမြေတိုက်ထဲကိုရွှေ့ပစ်လိုက်တယ်ခွေးကိုလည်းတခြားပေးပြလိုက်တယ်ဗျာ။ဖះရှိကူเจ้าကိုမယုံမသိလောက်တာတော့မဟုတ်ပါဘူး။ပြီးတော့လေကွယ်လွန်သွားသူဘူးဘွားတွေကိုတယောစော်ကလှုပ်ချင်တဲ့ဆန္ဒလည်းမရှိဘူးအမှန်ပါပဲ။ဟုတ်တော့ဟုတ်ပါတယ်ဆာရောဘတ်။ဒါပေမဲ့လေခင်ဗျားလုပ်ပုံကတော့ခွင့်လွှတ်နိုင်စရာမကောင်းဘူးဗျာ။ရှာလော့ဟုံးတလူပြောတာကိုဆာရောဘတ်ကခေါင်းသွက်သွက်ခိုင်းရင်လိုက်ရင်အပြောကတော့လွယ်ကြတာပေါ့ဗျာ။ဒါပေမဲ့စုံတော့ကြည့်တယ်ကျွန်တော်နေရာမှာရောက်ရင်ဒီလိုပဲဖြစ်မှာပဲ။ကို့မျောလင်းချက်တွေအကျန်စီတွေအောင်ငန်းကြီးမှာပြိုကျပြက်စီးသွားတာကိုဘယ်သူကဒီတိုင်းလက်ပိုက်ကြည့်နေနိုင်မလဲဒ
တနီးနီးတော့ကြံဖန်လောက်ကြရမှာပေါ့ခုမြေတိုက်ထဲကပင်တိုင်းကူတွေဆိုတာကလည်းသူ့ယောက်ျားနဲ့သူ့ယောက်ျားရဲ့ဘိုးဘေးတွေရဲ့အလောင်းကြီးမြုပ်နှံခဲ့တဲ့နေရာမဟုတ်လားဒီလိုနေရာမှာသူ့ကိုသွားထားတယ်ဆိုတာကျွန်တော်မှလည်းအပြစ်မရှိဘူးထင်ပါတယ်သူ့အတွက်လည်းကောင်းသွားတာပဲဆိုတဲ့စိတ်ကူးနဲ့သွားထားတာပါဒီတော့ကျွန်တော်တို့အဲ့ဒီကိုသွားရှီဟောင်းကူကြီးတွေကခေါင်းကြီးတစ်လုံးကိုထုတ်အယိုးတွေကိုတခြားပြောင်းပစ်ပြီးသူ့အလောင်းထားတာပါကောင်းတဲ့ရထုတ်ထားတဲ့ရှီအယိုးတွေကိုတော့မြေတိုက်ချမ်းပြင်ပေါ်မှာဒီတိုင်းထားပစ်ခဲ့လို့မရဘူးလေဒီတော့ကျွန်တော်နဲ့နော်လတ်ကညဆိုရင်အဲ့ဒီအယိုးတွေကိုကျွန်တော်တို့အိမ်အောက်ကမြေတိုင်းမိဖို့ကြီးတဲ့ကိုရှို့ပစ်ခဲ့ကြတယ်ခုပြောနေတာတွေကအဖြစ်ပြက်အမှန်နေပါပဲရှာလော့ဟုံးလည်းအတန်ကြာမှတွေးလျက်ရှိပါတယ်နောက်ဆုံးမှရှာလော့ဟုံးကခင်ဗျားပြောတဲ့အဖြစ်ပြက်တွေထဲမှာဟာခွက်ကြီးတခုရှိတယ်ဗျာခင်ဗျားအကျွေးရှင်တွေကခင်ဗျားရဲ့ရှိသမျှပစ္စည်းတွေကိုတင်ကြတဲ့တိုင်မြင်းပွဲမှာလောင်းထားတဲ့အခွက်ခင်ဗျားမှမျှော်လင့်ချက်ရှိနေသေးတယ်လေဒီတော့ဘာအရေးကြီးလဲဘာဟုတ်တော့စိုးရိမ်နေရမှာလဲကျွန်တော်ပစ္စည်းလို့ဆိုတဲ့အထဲမှာအဲ့ဒီမြင်းမှာပါတယ်ဗျကျွန်တော်လောင်းထားတာတွေကိုလည်းသူတို့ကဘာမှမလဲဗျသူတို့ကတော့ကျွန်တော်မြင်းမပြေးလေပိုကြိုက်လေပေါ့ပြီးတော့ခက်တာကကျွန်တော်ကြွေးရှင်နေတဲ့မှာကျွန်တော်အများဆုံးအကြီးပြန်ဆက်ရမယ့်လူကကျွန်တော်ရန်သူကြီးဖြစ်နေတယ်နယူမာကတ်မှာမြင်းကျိန်နဲ့ကျွန်တော်ရိုက်ပစ်ခဲ့တဲ့ဆန်ဘရူဝါဆိုတဲ့လူလူကစိတ်ထားတော်တော်ကိုရုတ်တာဗျဒီတော့ तू ကကျွန်တော်ငဲ့ညာမယ်လို့ဆုံးတော်ကြီးထင်လားရှာလဟုံကထိုင်ရမှထလိုက်ပြီကဲစာရောပဲဒီကိစ္စကိုတော့ပလိဘက်ကိုပဲလွှဲရမှာပဲကျုပ်အလုပ်ကအချက်လက်အမှန်ကိုပေါ်အောင်စုံစမ်းပေးဖို့ပဲရှိတယ်ကျန်တာကတော့ပလိရဲ့တာဝန်ပဲခင်ဗျားလုပ်တာဟာလူချင်းဝန်အနေနဲ့လုပ်သင့်မလုပ်သင့်ဆိုတာကျုပ်ဘာမှထင်မြင်ချက်မပေးလို့ကဲဝတ်ဆန်ကြီးသကောင်တော်ရောက်တော့မယ်ကျုပ်တို့တဲခုရိတ်တာလေးကိုပြန်ကြအောင်စုစာရောဘက်ရဲ့အပြုမူတွေဟာပြောစရာဆိုစရာဖြစ်သည့်တိုင်အောင်ထိုအဖြစ်အပျက်တွေဟာအေးချမ်းစွာဖြင့်အဆုံးသတ်သွားခဲ့ပါတယ်ကုမာရမြင်းဟာဒါဘီဖလားပွဲမှာအနိုင်ရခဲ့ပြီး၎င်းရဲ့ပိုင်ရှင်ဆာရောဘတ်ဟာပေါင်800အနိုင်ရခဲ့ပါတယ်။ကျွေးရှင်တွေဟာမြင်းပွဲမပြီးမချင်းဆာရောဘတ်နောက်ကတကောက်ကောက်လိုက်လျှက်ရှိကြပြီမယ်။မြင်းပွဲပြီးလို့၎င်းတို့ရဲ့အခြေတွေကိုအပြေလည်ရရှိသည့်အခါမှာတော့အသီးသီးပြန်သွားကြပါတယ်။ဆာရောဘတ်ဟာကျွေးများဆက်ပြီးသည့်တိုင်လက်ထဲမှာငွေတော်များများလေးကျန်လျက်ရှိပါတယ်။ပလိဘတ်နဲ့အောက်ယုံတို့ကအလောင်းဟွက်တဲ့ကိစ္စကိုရှော့ရှော့ပေါ့ပေါ့စဉ်းစားပြီးတည်စည်းင်းကိုနောက်ကျမှတိုင်တဲ့အတွက်ရုံးတော်မှာပညာပြီးဆုံးမခြင်းခံရသည်မှာပါဘယ်အပြစ်ဒဏ်ကိုမှမခံရပဲအေးချမ်းစွာနေထိုင်ရရှိပြီးတော့နောက်တွင်လည်း၎င်းရဲ့ပြစ်ချက်တွေကိုလူသူတို့သိကြမိမှာဟုတ်ပဲနေစားအပ်တဲ့ဇရာသူလဘအွေမှာနေရတော့မယ့်အလားလာတို့ဆာရောဘတ်အဖို့တို့ရှိနေပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရှာလော့ခုံးနဲ့မောင်နှမနှစ်ယောက်ရဲ့အမှုလို့အမိရတဲ့ဘာသာပြန်စုံတော့ဇလန်လေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအပင်းနာစင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ